မင်္ဂလာပါရှင်။နိုမာလ9ရက်နေ့အတွက်မိုးလေဝသခန်းမှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ကျွန်တော်တို့တိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်မင်္ဂလာပင်လယ်ရောအရှိအလယ်ပိုင်းနဲ့အရှိတောင်ပိုင်းတို့မှာတိမ်ထရက်နေပြီးတော့ကျန်မင်္ဂလာပင်လယ်ရောမှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြန်မာပြည်နယ်မြေခံမှန်းချက်ကတော့မြန်မာကန်ရွန်ချောင်းနယ်ကမ်းလှုပ်ပင်လယ်ပြင်တို့မှာလှိုင်းတင့်တင့်ရှိနေပါတယ်။လှိုင်းမြင့်နေရတော့9ပေရနဲ့10ပေလောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခံမှန်းချက်တွေကတော့တနင်္လာရီတိုင်းချင်းပြည်နယ်၊ကရင်ပြည်နယ်တို့မှာနေရာစစ်စစ်၊ကြံမြင့်နေတဲ့နေရာမှာနေရာအနှံ့ပြောင်းမှုထူးခြားပါနိုင်ပါတယ်။နေပြည်တော်ပဲခူးတိုင်း၊ရန်ကုန်တိုင်း၊အေရဝတီတိုင်းနဲ့ရှမ်းပြည်နယ်တို့မှာဒေသလိုက်၊စကိုင်းတိုင်း၊မန္တလေးတိုင်း၊မကွေးတိုင်း၊ကချင်ပြည်နယ်၊ကယားပြည်နယ်၊မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်။နေပူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့မကွေးတိုင်းနဲ့မန္တလေးတိုင်းတွေမှာ36ဒီဂရီစင်တီဂရိတ်ဝန်းကျင်မှာမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပြည်တို့ရှိတဲ့မိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရှင်။